ဒီစီပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့သမရဝင်းမြင့်တို့ဆွဲဆိုခံထားရတဲ့အမှုတွေကဒီကနေ့ဒီဇင်ဘာ6ရက်နေ့မှာတော့နေပြီးတော့အထူးတရားရုံးကနေပြီးတော့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်နဲ့တခုနောက်ပြီးတော့အများပြည်သူအကျိုးပျက်စီးစေမှုဆိုပြီးတော့ပုံမှန်905ခါခွင်းနဲ့အမှုတို့အတွက်အမိန့်ချမှတ်လိုက်ပါတယ်။ဒီကနေ့အမိန့်တွေအတွက်ဒီတဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုအမှုနဲ့ပတ်သက်ပြီးတော့နှစ်နှစ်ချမှတ်တယ်လို့ဒီအများပြည်သူအကျိုးပျက်စီးစေမှုဆိုပြီးတော့ဆွဲဆိုထားတဲ့ဒီပုံမှန်905ခါခွေးအတွက်လည်းနှစ်နှစ်ချမှတ်ခဲ့ပါတယ်။ဒီပုံမှန်နှစ်ခုလုံးကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုရောနောက်သမ္မတဦးမျိုးကိုရောဒါချမှတ်အတူတူချမှတ်ခဲ့တာဖြစ်ပါတယ်။နောက်ပြီးတော့ပုံမှန်905ခါခွေးအတွက်ကတော့ဒီနေ့ပြီးတော့မြို့တော်ဝင်ဒေါက်တာမျိုးအောင်ကိုလည်းချမှတ်ခဲ့ပါတယ်။ဆိုတော့ဒီကနေ့ဒီတရက်ခွင်းမှာဖြစ်ခဲ့တဲ့အခြေအနေတွေအမိန့်ချမှတ်ခဲ့တဲ့အကြောင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခန်းကိုတင်ဆက်ပေးသွားဖို့ရှိပါတယ်။ဆိုတော့ကုဏ္ဏနာရီမင်္ဂလာပါရှင်။မင်္ဂလာပါမင်္ဂလာ။ဟုတ်ကဲ့ဒီကနေ့ပေါ့နော်ဒီတရက်ခွင်းရဲ့အကြောင်းကုဏ္ဏနာကြားသိထားသမျှလေးမျှဝေပေးပါအောင်ရှင်။ဟုတ်ကျွန်တော်တို့အနီဗီဒီယိုလာတဲ့တင်ကြီးရပါတော့ဒီနေ့တရက်ခွင်းမှာကျွန်တော်အခုဆွဲထားတဲ့အမှုကအဲစက်တမှုပေါ်အားလုံးပေါ့ဒီစက်တမှုတရားမှာခဏဦးနှစ်မှုပထမဆုံးခြားတာပေါ့နော်ခဏမင်းတို့လည်းပြောသွားသလိုပါပဲခြားတဲ့အမှုတွေမှာအဲ့တော့များစိတ်ဝင်စားနေတဲ့ကိစ္စပေါ့ဒီအမှုတွေကိုကျွန်တော်ခြားပြီးတဲ့အချိန်မှာဘယ်ကိုပို့မှာလဲဆိုတာပေါ့လေအဲကျွန်တော်တို့ထောင်တန်းပို့မှာလားဒါမှမဟုတ်လက်ရှိထိမ့်သိမ်းထားတဲ့နေရာကိုထားမှာလားဆိုတဲ့အမိကိုနေရှိတာပေါ့အဲ့ရောဘလို့သူတို့ရှင်းနေဖွဲ့ကဒီတရားသူကြီးရဲ့အမိန့်နဲ့မှာကျွန်တော်တို့ဟိုမေးကြည့်တဲ့အခါမှာပေါ့နော်ကျွန်တော်တရားသူကြီးရဲ့အမိန့်ကိုဒီလေ့လာကြည့်တဲ့အခါမှာသူတို့မပါလာဘူးလို့ပြောပါတယ်ဟိုဘယ်ဟုဘယ်မှာထားမလဲဆိုတာမပါလာဘူးပေါ့နော်ပါလာဘူးဆိုတော့အဲ့ဒီဟာကိုကျွန်တော်အဲ့ဒါစိတ်ဝင်စားစရာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့အဲဘယ်လိုပြောရမလဲဒီဟာလေးကိုအယူခံတတ်မတတ်ဆိုတာကိစ္စလေးပေါ့နော်အဲဘာကြောင့်လဲဆိုတော့ဟိုအရှိမကျွန်တော်တို့ဥဝင်ထိန်ပေါ့အဲ့ဒီဝင်းထိန်ကအယူခံမတက်ခဲ့ဘူး။နောက်တော့နန်းခင်ထွေးနေလေတာအယူခံမတက်ခဲ့ဘူးဆိုတော့အခုအယူခံတက်မတက်ဆိုတဲ့ကိစ္စလေးလေဒါကျွန်တော်တို့ဒီစိတ်ဆရာရှိရှိနေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုတော့သူကျွန်တော်တို့တဘာဝဘေးရနေရနေပုံမှန်905ခါခွေးကြောင်းနေနဲ့ပြောလိုက်မယ်ပေါ့နော်ဆိုတော့ဒီတဘာဝဘေးရနေရနေဒါဆွဲဆိုခံရတာကနိုင်ငံတော်တိုင်ပင်ခံမှာနှစ်မှုရှိပါတယ်ဆိုတော့ဒီကနေ့အမိန့်ချလိုက်တဲ့အမှုကတော့ဒီအုံရွေးကောက်ပွဲကာလ2020ရွေးကောက်ပွဲကာလမှာဥတ္တရတီတီမြို့နယ်တွေကဖြတ်သွားတဲ့ NLD မဲဆွယ်ရင်နှန်းကိုဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့သမ္မတဦးမျိုးတို့ကလက်ပြနှုတ်ဆက်တယ်ဆိုတဲ့အကြောင်းပြချက်နဲ့ဒါဆွဲဆိုခဲ့တဲ့အမှုပေါ့နော်ဒီအကြောင်းပြချက်ကတော့ဒီကိုဗစ်ကာလမှာကိုဗစ်စီးကံကိုဖောက်ဖျက်တဲ့လူစုလူဝေးကိုဖြစ်စေတယ်ဆိုတဲ့အကြောင်းပြချက်နဲ့ဆွဲဆိုခဲ့တဲ့အမှုပေါ့အဲ့ဒီအမှုအတွက်ဆွဲဆိုတဲ့အမှုကိုဒီကနေ့ဒီတဘာဝဘေးနဲ့ဒါအမိန့်ချမှတ်ခဲ့တာပါနှစ်နှစ်ချမှတ်ခဲ့ပါတယ်ဆိုတော့ပုံမှန်905ခါခွေးကတော့ဒီအနာသိမ့်ပြီးတဲ့နောက်မှာဖေဖော်ဝါရီ9ရက်နဲ့ဖေဖော်ဝါရီ13ရက်နေ့တွေမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကနေပြီးတော့ထုတ်ပြန်ခဲ့တဲ့ထုတ်ပြန်စာနှစ်ဆောင်ကဒီ NLD ပါတီရဲ့အကြီးအကဲတွေဖြစ်တဲ့ဒီဒေါအောင်ဆန်းစုကြည်နောက်သမရဦးမြင့်ဒီဒေါက်တာမျိုးအောင်တို့မှာတာဝန်ရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ဒါဆွဲဆိုခဲ့တယ်အဲ့ဒီအတွက်ဒီနေ့အမိန့်ချမှတ်တာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဟိုခုနကကိုနန္ဒပြောတဲ့ဒီဟိုတရားခွင်အကြောင်းတွေကစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဆိုတော့ကျွန်မပထမဆုံးပြန်ပြီးတော့ဆွေးနွေးချင်တာကိုဒနာအဲ့ဒီတော့ဗမာထားမလဲဆိုတာကိုဟိုဘလူတွေတရားရုံးနဲ့နှိစက်တဲ့အတိုင်းဝါနေကြားရလဲရှင်အဲ့ဘလူတွေတုတ်ပြန်လဲတရားသူကြီးကအဲဘသူတွေကတာဝန်ခံရမှာလဲပေါ့နော်အဲ့ဒါလေးပြောပြပါအောင်ရှင်ဟုတ်ကဲ့အဲ့ဒီကတော့ခုနပြောသူပေါ့နော်တရားသူကြီးရဲ့အမိန့်ပါဒီဟာအတီးကြကြမပါလာတဲ့အတွက်ကျွန်တော်တို့အဲနောက်ထပ်ထပ်မေးစရာရှိတာဒီလေးဝန်ကြီးဌာနပေါ့နော်ဒီလေးဝန်ကြီးဌာနကတော့အချင်းဦးစည်းကောဒီဆောင်ရွက်ရတဲ့ရဲတွေရောရှိတော့အဲသူတို့စီကလည်းအဖြေမရဘူးလို့ကျွန်တော်တို့ကြားပါတယ်။အော်ဟုတ်ကဲ့သူစီကလည်းအဖြေမရဘူးဆိုတော့ကျွန်တော်ယူဆရတာတော့လက်ရှိထိန်းသိမ်းထားတဲ့နေရာမှာပဲထားမယ်လို့ယူဆပါတယ်။ထောင်ကိုဒါပို့မပို့ဆိုတာတိတိကျကျမထွက်လက်ရှိအချိန်ဒီတိတိကျကျဘယ်နေရာမှာပြန်ထားမလဲအဖြေမရတဲ့အချိန်နေပေါ့နော်ဒီကအဖြေမရတဲ့အတွက်ဒီမှာပဲလက်ရှိနေရာမှာပဲဆက်ထားမယ်ဆိုတဲ့အမျိုးကိုကျွန်တော်တို့ဒါနားလည်ရပါပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီမှာတစ်ဆက်ထဲမှာရောဒီအမှုကပြီးခဲ့တဲ့ကျွန်တော်တို့အနွေမှာ30မှာကလေးကကျွန်တော်ချမယ်ဆိုပြီးတော့ထားတော့ဒီဘက်ကတော့အခုဆွဆွဲခံရသူတွေဘက်ပေါ့နော်ဒေါအောင်ဆန်းစုကြည်တို့ဦးဝင်းမြင့်တို့ဘက်ကကြာတော့ဒါဥပဒေအရာတို့ကဒါတော့အမယ်ဆိုတာတို့ကသိတဲ့အတွက်အဲဥပဒေရဒီပြဋ္ဌာန်းချက်ရှိတဲ့အတွက်အသင့်ပြင်ထားကြရလို့ကျွန်တော်သိရပါတယ်အော်ဟုတ်ကဲ့အသင့်ပြင်ထားတယ်ပေါ့နော်အသင့်ပြင်ထားတော့အဲ့ဒီမှာဟိုဒေါအောင်ဆန်းစုကြည်ဆိုရင်လည်းဒါသူ့ရဲ့ပစ္စည်းတွေရှိကြပေါ့နော်သူရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေဟုတ်အဲ့လိုမျိုးအသင့်ပြင်ထားရတယ်လို့ကျွန်တော်သိရတယ်ဒါပေမဲ့လက်ရှိကတော့ဒီလက်ရှိဒီနေရာမှာပဲဆက်ပြီးတော့
နေနေရမယ်လို့ပဲနားလေဖြစ်မထွက်သေးဘူးเนาะဖြစ်မထွက်သေးအဲ့တော့ခုနကပြောသလိုပေါ့ဟိုသူ့မှာကမိသားစုဝင်နေမရှိဘူးပေါ့เนาะဒေါ်အောင်ဆန်းစုကြည်မှာကကျမတို့ရွေးကောက်ပွဲမဲဆွဲကာလာမှာတော့ကလည်းဟိုကာလာတော့ကလည်းသူပြောကိုမဲစင်းမှာတော့ကလည်းသူပြောခဲ့တယ်သူ့မှာကဒီတကောင်စင်းမှာဆိုသူတယောက်ပဲရှိတာမျိုးပေါ့အခုလည်းဒီလိုမျိုးသူ့မှာဒီလိုမျိုးအမှုတွေရင်ဆိုင်ရတဲ့ခါကျတော့အခုလိုမိန်းနေချမှတ်ခံရတဲ့ခါကျတော့ဟိုသူ့နဲ့ပတ်သက်တဲ့ကိစ္စဝါကိုနောက်ကနေလိုက်လုပ်ပေးမယ်မိသားစုဝင်တွေကမရှိဘူးလေအဲ့တော့အဲ့ဒီအခြေအနေအတွက်ကရောဘလို့တွေဆက်ပြီးဖြစ်တယ်လို့ကြားသေးလဲရှင်သူတွေကတာဝန်ယူပေးရမလဲပေါ့เนาะဟုတ်โอเคအဲ့ဒါလေဟိုတော့စိတ်ဝင်စားစရာကိစ္စတစ်ခုပဲပေါ့နော်ကျွန်တဲ့လူတွေဆိုရင်ဒါမိသားစုတွေရှိတယ်တောင်ဆန်းစုကြည်ကတော့ခုနကပန်းကျူလေးပြောသလိုပဲဒါတကောင်စင်းမှာတယောက်ပဲရှိတယ်ဆိုတော့အနေထားမှာသူကတော့သူ့ရဲ့ရှင်နေတွေပေါ့နော်သူ့ရဲ့ရှင်နေတွေကိုသူ့ရဲ့ဒီထောင်ပြောင်းရွှေ့ကြေးဖြစ်ခင်လောက်ရမယ်ကိစ္စတွေသူပိုင်ဆိုင်တဲ့ပစ္စည်းတွေကိုရန်ကုန်အင်းလဲရှိတာကိုသူ channel 54ဘလူးရွှေ့ပြောင်းမလဲဆိုတဲ့ကိစ္စတွေတော့သူ့ရဲ့ရှင်နေတွေသူရှင်းနေတချို့ကိုရှင်းနေအဖွဲကိုပဲပြောရမှာပါနော်ရှင်းနေအဖွဲကိုဒါလွှဲအပ်လိုက်တယ်လွှဲအပ်တဲ့ပုံစံမျိုးလွှဲလိုက်တယ်လို့ကျွန်တော်ကြားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဆိုတော့တခုစိတ်ဝင်စားဖို့ကောင်းတာဒီဒေါန်ဆန်းစုကြည်ကဒီလိုအခြေအနေမျိုးတွေကိုတကယ်တော့ तू ကဟိုကြုံဆုံခဲ့ပြီးသားပေါ့နော်ဒါပေမဲ့အခုလက်ရှိသူ့ရဲ့တုံ့ပြန်မှုကရောဒီတရားသူကြီးကဒီလိုမိန့်ချလိုက်တဲ့အချိန်မှာသူ့ရဲ့တုံ့ပြန်မှုဘလို့ရှိလဲဆိုတာလဲစိတ်ဝင်စားဖို့ကောင်းတယ်ဗောကိုနန္ဒာဆိုတော့ဟိုတရားရုံးအတိုင်းဝိုင်းကနေဘလို့တွေကြားတာရှိလဲရှင်โอเคကျွန်တော်တို့ကြားရတော့ပြောရအောင်ဒီနေ့တရားခွင်ကတော့ဒါဝင်နေဆရာကောင်းတဲ့တရားခွင်ပေါ့နော်အားလုံးဝင်နေကြတယ်အဲဒေါန်ဆန်းစုကြည်ကတော့သူ့ရဲ့ပုံစံအတိုင်းပဲတည်တည်ငြိမ်ငြိမ်နဲ့ပဲရှိတယ်လို့ကျွန်တော်တို့သိတယ်ဟိုကြားရတယ်ပေါ့နော်တချို့အမျိုးသမီးပေါ့တရားခွင်တဲမှာရှိတဲ့အမျိုးသမီးတချို့ဆိုဒါငိုတယ်လို့တော့ကျွန်တော်တို့သိရတယ်ဟိုလည်းစိတ်မကောင်းဖြစ်တယ်သူတို့တော့ဒေါန်ဆန်းစုကြည်ကပြန်ပြီးတော့အားပေးတယ်တဲ့အဲ့လိုမျိုးကျွန်တော်ကြားပါတယ်နော်ဒါတွေကဖြစ်တတ်တဲ့ဘော်ဒီလို့သူပြောခဲ့တယ်လို့ကျွန်တော်တို့ကြားပါတယ်မင်းတို့လည်းအော်ဟုတ်ကဲ့ဟုတ်ဆိုတော့ခုနကအခုဒီဒေါန်ဆန်းစုကြည်ရဲ့ဒီအခုဒါအမေပထမဆုံးအမေချခံရတာဖြစ်တဲ့အခါကျတော့အဲ့ဒီကနေဖြစ်လာနိုင်တဲ့ဒီအခြေအနေလေးပေါ့နော်အခြေအနေနဲ့ပတ်သက်ပြီးကျမတို့ဒီကျမတို့ဖိတ်ခေါ်ထားတဲ့အဲဒီဆရာနဲ့ဆရာမနှစ်ယောက်ကိုဒါဟိုဟိုမေးမြန်းမှုရှိတယ်ပေါ့နော်ဆိုတော့ဖိတ်ခေါ်ထားတာကတော့ဥပဒေအကြံပေးဖြစ်တဲ့ဆရာဦးခင်မောင်မြင့်နဲ့နောက်ပြီးတော့ဒီလွတ်တော်ကိုယ်စားလှယ်ဟောင်းလည်းဖြစ်တဲ့ဥပဒေကြီးကလည်းကျွမ်းကျင်တဲ့နောက်နိုင်ငံရေးဝိုင်းနိုင်ငံရေးသမားလည်းဖြစ်တဲ့ဒေါက်တာညိုညိုသိန်းတို့ဖိတ်ခေါ်ထားပါတယ်ပထမဆုံးတော့ဆရာဦးခင်မောင်မြင့်နဲ့ကျွန်တော်တို့မေးဖို့ဖြစ်မယ်နော်ကုဏနာဟုတ်ကဲ့ဆိုတော့ကုဏနာဟိုမေးပေးပါအောင်ရှင်အဲဆရာဦးခင်မောင်မြင့်နဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပါဆရာဦးခင်မောင်မြင့်ပါအဲပထမဆုံးအနေနဲ့ဆရာကျွန်တော်တို့မေးချင်တာပါဗောနော်ကျွန်တော်ပြောနေကြတာလေကျွန်တော်ဒီထင်းထင်းကြားရာနေပြီးတော့ဒါအချင်းတော်ကိုရွှေ့မလားဆိုတာမျိုးတွေနေနေရာမှာထားမလဲပေါ့နော်နေရာမှာထားမလဲဆိုဟုတ်ကဲ့အဲခေါလာခလာရေထွက်တယ်ဒီပြောမှာကျွန်တော်တို့နေပြီးတော့ချင်းတော်နေမှာတိတက်နေနေတောက်နေတယ်ဆိုတော့ဒီတင်းနေလဲထွက်ပါထွက်နေပါလေဆရာအဲ့ဒါဆရာဥပဒေရောက်ကျွန်တော်ဒီထောင်ဆူတော်သူတို့ဒီလိုအိပယ်ဖွင့်လဲလက်ရှိနေရာမှာပဲအရင်ကလည်းကျွန်တော်နေချက်ချုပ်ပါလို့က754မှာဈာယီထားခဲ့လို့သာတကရှိတော့စက်ထောင်လို့ရတာလည်းရှိတင်နေတာဆရာဦးနေရာမှာပဲဘောနော်ဒါမှမဟုတ်အဖြစ်မိထောင်ကိုရွှေ့ရတာဥပဒေရဖို့ရှိပါပါဆရာဟုတ်ကဲ့ကျွန်တော်တို့ဒီတည်စေဥပဒေတရားဖြစ်တယ်1894ခုအကျဉ်းထောင်များတဲ့ဥပဒေပေါ့တဲ့ဥပဒေပုံမှန်3မှာအကျဉ်းထောင်ဆိုတာရဲ့အနေအထားပဲဖွင့်ဆိုချက်ပါပါတယ်အဲ့ဒီထဲမှာဒီအကျဉ်းထောင်ဆိုတာကဒီအကျဉ်းသားချုပ်သားတွေကိုချုပ်နှောင်ထင်းသိမ်းထားဖို့အတွက်ဒီနိုင်ငံတော်အစိုးရရဲ့ညွှန်ကြားချက်နဲ့ญาญีပဲဖြစ်စီအမြဲတမ်းပဲဖြစ်စီဒီချုပ်နှောင်ထားဖို့သတ်မှတ်ထားတဲ့နေရာဒေသကိုဆိုလိုခြင်းဖြစ်ပါလေအဲ့နေရာမှာဒီအဆောက်အဦတွေတင်မကပဲနေအဲ့ဒီအဆောက်အဦတွေနဲ့ဆက်ဆိုင်တဲ့ဒီနေမြေတွေအားလုံးလည်းပဲအကျုံးဝင်နေလို့ဒီလိုပြထန်းထားပါလေနောက်တစ်ခါဒီကျွန်တော်တို့တရားခဏ်တွေပေါ့တရားခဏ်တွေနဲ့ထောင်ကြအကျဉ်းသားတွေကိုချုပ်နှောင်ထားရှိတဲ့ရဲချုပ်ရဲစခန်းဤဒါတွေလည်းပဲအကျဉ်းထောင်ဆိုတဲ့ဝါဒတွေမှာပါဝင်နေလို့သတ်မှတ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တည်ဆဲဥတွေတရားဖြစ်တဲ့ရာစုကျင့်ထုံးဥတွေပုံမှန်948ပေါ့948အရာဒီအလုံးထောင်ချက်မှတ်ဖို့လို့သတ်မှတ်ထားတဲ့နေရာဒေသတွေဒီလည်းပဲဒါအကျဉ်းထောင်ဆိုတဲ့သတ်မှတ်ချက်ထဲမှာပါပါတယ်နောက်တစ်ခုကတော့အာဏာပိုင်အဖွဲ့ကနေအထူးဒါမှမဟုတ်ရေပုံရအမိတ်အနေနဲ့ညွှန်ကြားချက်တွေထုတ်ပြန်ပြီးတော့အကျဉ်းထောင်ပြသတ်မှတ်တဲ့နေရာ၄လေးပဲဒါအကျဉ်းထောင်လို့ဆိုနိုင်ခြင်းဖြစ်ပါတယ်အဲ့တော့ကြောက်တမန်အပြင်ကျွန်တော်သိကြတာကဒီအကျဉ်းထောင်ဆိုရင်ဒီခုနအုပ်ရိုးကြီးတွေကာယံထားတဲ့အကျဉ်းထောင်မျိုးကိုပဲအကျဉ်းထောင်လို့သတ်မှတ်ကြတာဒီလိုထင်ကြပါတယ်အမှန်ကတော့အကျဉ်းထောင်ဆိုတာဒီအုပ်ဝတ်ပုံမှန်300တိကျနိုင်ငံတော်အစိုးရသို့မဟုတ်အနာပိုင်အဖွဲ့အစည်းတရက်က
ဒါအကျဉ်းထောင်ပြီးတတ်မှတ်လိုက်တယ်ဆိုရင်ဒါကျွန်တော်တို့အကျဉ်းထောင်ပြီးဒါထိမ့်သိမ်းနိုင်တဲ့အနေအထားရှိပါတယ်ကျွန်တော်ဒီဒေါ်အောင်ဆန်းစုကြည်ကိစ္စကိုပဲကြည့်မယ်လို့ဆိုရင်ရခိုင်ကာလတွေတုန်းကဒါဒီတက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့အိမ်နံပါတ်54ကိုဒါအကျဉ်းထောင်ဖြစ်နေတတ်မှတ်ပြီးတော့ဒါကျွန်တော်တို့ဟိုထိမ့်သိမ်းထားခဲ့တာလေကာလစီထိမ့်သိမ်းထားခဲ့တာလေရှိပါတယ်ဒီအလားတူပဲနောက်ပိုင်းမှာကျွန်တော်တို့ပြည်ထန်ချက်မှတ်ခြင်းခံရတဲ့အခါမှာလေဒီအင်းစိန်အကျဉ်းထောင်ရဲ့ထောင်တိုင်းအတွင်းကိုမသွင်းမဲနဲ့အင်းစိန်ထောင်ရဲ့အပြင်မှာရှိတဲ့ကျွန်တော်တို့အရာရှိရိတ်တာပေါ့တော့ခေါက်ကွင်းမှာထားတဲ့နှစ်ထပ်အဆောက်အဦပေါ့အရာရှိရိတ်တာကိုဒါအကျဉ်းထောင်ပြင်းနဲ့တတ်မှတ်ပြီးအဲ့ဒီမှာပဲတီကြာအမျိုးသမီးအရာရှိအမျိုးသမီးဝန်ထမ်းတွေနဲ့ထိန်းသိမ်းထားရှိခဲ့တဲ့မှတ်တမ်းလေးရှိဘူးပါတယ်အဲ့တော့ကျွန်တော်တို့ခုဒီတော်ဆန်းစုကြည်ကိုသူကဒီအမိန့်ချမှတ်လိုက်ပြီပေါ့နော်ပြည်ထောင်အမိန့်ချမှတ်လိုက်ပြီဆိုရင်ဒါဒီကြံတဲ့အမှုဆယ်မှုမှာတော့ဒါအချုပ်တရခံဖြစ်နေတော့လေပဲဆုံးဖြတ်ပြီးသားဖြစ်တဲ့ဒီအမှုနှစ်မှုမှာတော့ဒါထောင်ချအကျဉ်းသားဖြစ်သွားတာဖြစ်တဲ့အတွက်အကျဉ်းထောင်လက်ဆွဲဥပဒေအရတော့အကျဉ်းသားနဲ့အချုပ်သားခွဲခြားထားရမယ်ဆိုတဲ့အနေအထားအရဒါဒီခုနအကျဉ်းသားထားရမယ်ဒီအဆောင်တို့မှုအခန်းမှာပဲထားဖို့ရှိပါတယ်သို့တော်လည်းပဲအဲ့ဒါဘယ်နေရာဖြစ်မလဲဆိုတာကတော့သက်ဆိုင်ရာအနာပိုင်အဖွဲ့အစည်းတွေရဲ့တတ်မှတ်ချက်ပေါ့ဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခါဟိုကမ္ဘာမှာအမြင့်ဆုံးတတ်မှတ်ထားတဲ့လူပဲဆုရှင်တူလည်းဖြစ်တယ်ဟိုမြမအမျိုးသားကောင်းဆုံးညီပုချုပ်အောင်ဆန်းရဲ့မျိုးဆက်လည်းဖြစ်တယ်ဒီဂုံတွေကိုထောက်ထားပြီးတော့ပေါ့နော်ဝါရင်နိုင်ငံရေးသမားလည်းဖြစ်တယ်ကမ္ဘာလေးစားရတဲ့ဟိုနိုင်ငံရေးကောင်းဆောင်လည်းဖြစ်တော့ဒီအချက်တွေပေါ်မှာမူတည်ပြီးတော့လက်ရှိထိန်းသိမ်းထားရှိတဲ့အဆောက်အဦမှာကိုပဲအကျဉ်းထောင်ဖြစ်တတ်မှတ်ပြီးတော့ဒါဆက်လက်ထိန်းသိမ်းထားလို့ရတယ်လို့ဒီသတင်းတွေထွက်ပေါ်နေတယ်လို့ရန်ကုန်မြို့မှာရှိတဲ့ဒီကျွန်တော်တို့အိမ်နံပါတ်54ပေါ့နော်54မှာကိုအကျဉ်းထောင်ဖြစ်အမိန့်ကြော်ညာစာနဲ့တတ်မှတ်ပြီးတော့ထိန်းသိမ်းမယ်ဟေးဆိုရင်လည်းပဲဒါဥပဒေနဲ့ညီညွတ်တဲ့လုပ်ငန်းဖြစ်တဲ့အတွက်ဟိုဘယ်မှာထားမလဲဆိုတာကတော့တင့်လျော်တဲ့ဒီတောင်ဆန်းသူကြီးရဲ့ဂုံဒရက်နဲ့တင့်လျော်တဲ့နေရာကိုထားနိုင်တဲ့ဥပဒေပြဋ္ဌာန်းချက်တွေတော့ရှိပြီးဖြစ်ပါတယ်။ဘယ်မှာထားမလဲဆိုတာကတော့လက်ရှိဒီအနာပိုင်အဖွဲ့အစည်းတွေရဲ့အဆုံးဖြတ်ပဲဖြစ်ပါလိမ့်မယ်။ဟုတ်တယ်။ဒါဆိုတော့ဆရာမဖြစ်မသေးထောင်ကိုပို့စရာပို့ဦးအောင်လို့ဆိုလိုထားခြင်းမရှိဘူးပေါ့နော်ဆရာ။ဟုတ်ကဲ့တိတ်မကြားလိုက်ဘူးဆရာ။ဟုတ်ကဲ့။ဟောထောင်ကိုမဖြစ်မသေးပို့ရမယ်ဆိုတဲ့ပြဋ္ဌာန်းချက်တော့မရှိဘူးပေါ့နော်။ဟုတ်ကဲ့။အဲ तू ကတော့ဒီအကျဉ်းထောင်ကိုမဖြစ်မနေပို့ကိုပို့ရမယ်ဆိုတာမျိုးတော့မဟုတ်ပါဘူး။เนาะဒီလိုတော့ပြဋ္ဌာန်းထားတာမရှိပါဘူး။ဟိုသို့တော့အချုပ်သားနဲ့အကျဉ်းသားခွဲခြားပြီးတော့ထိန်းသိမ်းထားရှိရမယ်ဆိုတဲ့ပြဋ္ဌာန်းချက်တော့ရှိပါတယ်။အဲ့တော့တီးကြားဒီသူ့ရဲ့ contract နဲ့တင့်လျော်တဲ့နေရာအဆောက်အဦကိုအကျဉ်းထောင်ဖြစ်တတ်မှတ်ပြီးတော့ဒါတင့်လျော်ဆိုတာစီမံဆောင်ရွက်နိုင်ဖို့ဒါဥပဒေပြဋ္ဌာန်းချက်တွေရှိပြီးဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဆရာဒါဆိုလို့ရှိရင်တော့ဟိုဆရာခဏလေးเนาะခဏနားပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးကြလေးသွားပါဆိုတော့ဟိုအခုဒီနေ့အမိတ်နေချမှတ်လိုက်တယ်ပေါ့เนาะသူဆွဆွဲခံရတဲ့အမှုတွေနဲ့ပတ်သက်လို့ရှိရင်လည်းဝေဖန်မှုတွေကတော့ရှိတယ်ဟိုဒေါ်ဆန်းစုကြည်ဒီပေါ်မှာကျူးလွန်ခြင်းမရှိဘူးဆိုတာမျိုးဟိုတခြားလုံးเนาะပြောဆိုနေတဲ့အဲဆိုရှယ်မီဒီယာတွေမှာဟိုဒီမေးမြန်းခန်းတွေမှာဖြစ်ဆွေးနိုင်ငံတကာသမားတွေစသဖြင့်ရှိကြတယ်ဆိုတော့ဟိုဒေါ်ဆန်းစုကြည်တို့ကိုယ်တိုင်ဘယ်လိုထွက်ဆိုထားလဲဆိုတော့ကျမတို့ဒါပြန်ပြီးတော့ပြောစံချရတဲ့အခါကျတော့ဒီကိုဗစ်တဘာဝဘေးနဲ့ပတ်သက်ရင်လည်းဒီကိုဗစ်စီးကန်းနဲ့အညီပဲသူကနော်ဒီသွားလာခဲ့တယ်လှုပ်ဆောင်ခဲ့တယ်ဆိုတာမျိုးဒေါ်ဆန်းစုကြည်ကဒီတရက်ခွင်မှာသူကိုယ်တိုင်တသက်ထွက်ဆိုခဲ့တာတွေရှိတယ်အဲတမရဦးမြင့်ကလည်းအလားတူပဲသူကိုဗစ်စီးကန်းနဲ့အညီပဲဆိုတာကိုတသက်ထွက်ဆိုခဲ့တယ်လို့တစ်ဖက်မှာလည်းဒီအများပြည်သူအကျိုးပျက်စီးစေမှုဆိုပြီးတော့ဆွဲဆိုခံရတဲ့ပုံမှန်905ခါဝေးအတွက်ဆိုရင်လည်းသူတို့ကိုယ်တိုင်ကဒီဖေဖော်ဝါရီ1ရက်နေ့အာနာသိမ့်ပြီးကတည်းကထိမ့်သိမ့်ခံရတဲ့အခြေအနေမှာဒီပါတီဘက်ကနေထုတ်ပြန်တဲ့ဟာမှာသူတို့အနေနဲ့မသိရှိတဲ့အကြောင်းပေါ့နော်ဒါဆွဲဆိုရမသိတဲ့အကြောင်းဆိုပြီးတော့ဒါသူတို့ကခုခံချေပခဲ့တာတွေလည်းကျွန်တော်တို့ရှိပါတယ်နော်ဆိုတော့ဟိုအခုတော့ဒီဒါပေမဲ့အခုတော့အမိန့်ချမှတ်လိုက်တယ်ဆိုတဲ့အခါကျတော့ဒီကနေ့တရက်ခွင်မှာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဟိုမေးတယ်ပြောတယ်မြန်ဟိုကြားရတာမျိုးရှိပါသေးလားရှင်ဟိုကြားသိရတာရှိသေးလားကုနနာโอเคအမိန့်ချရတော့ဒါတွေကပါလာတာပေါ့နော်ဘာကြောင့်အမိန့်ချရလဲဆိုတော့ဟာရှိပါတယ်ခုနမညိုလေးပြောသလိုပါပဲအဲ့တောက်လျှောက်မှာဒါဆွဆွဲခံရသူဒီဘက်ကခုခံချေပါခဲ့တယ်ပေါ့နော်ခုခံချေပါခဲ့တယ်
အပြည့်မရှိကြအောင်ပေါ့ဒါပေမဲ့နောက်ဆုံးတော့ရုံးတော်ရဲ့ဆုံးဖြတ်ချက်ကအတီးဖြစ်သွားတာပေါ့နော်ရုံးတော်ရဲ့ဆုံးဖြတ်ချက်အရဒီလိုပြစ်တဲ့နေချလိုက်တယ်ဘာကြောင့်ချလိုက်လဲဆိုတော့အကြောင်းပြချက်ကတော့အဲခုနပြောသလိုပေါ့သူတက်တည်ရဲ့ထွက်ဆိုချက်တွေကိုသူတို့နားထောင်နေပေါ့တရားသူကြီးကနားထောင်ပြီးရဲ့အချိန်မှာအဓိကချလိုက်တဲ့အကြောင်းကိုပြောရရင်တော့ကျွန်တော်တို့ဒီဟိုတဘာဝဘေးအမှုအစပြောရရင်တဘာဝဘေးမှာဆိုရင်ကျွန်တော်ခုနကိုဗစ်ဒီဖြစ်နေတဲ့ကာလမှာလူစုလူဝေးဖြစ်တဲ့ဒီဘက်ကပြောသလိုပေါ့နော်ဒေါန်ဆန်းစုကြည်တို့ဘက်ကတော့မတ်တက်တယ်ကျွန်တော်လက်ရည်ဆိုတဲ့အကုန်လုံးနဲ့ပြောတယ်ဒါပေမဲ့ဗမာတဲ့အဲဘယ်ချက်ကိုကြည့်ပြီးဒီလိုချလိုက်လဲဆိုတော့ဒီဆွဆွဲဟိုဆွဆွဲတရားလူဘက်ကတရားလူဘက်ကတက်တည်ပြီးကျွန်တော်6ပြီပေါ့6ပြီမကွာဘူးဆိုတော့အကြောင်းပြချက်နဲ့အကြောင်းပြချက်နဲ့ခြိုက်တယ်လို့ကျွန်တော်ကြားပါတယ်ဒါနှစ်ခုလုံးပါပဲခင်ဗျာဝင်းမြင့်ရောတောင်ဆန်းစုကြည်ရောအဲ့လိုခြိုက်တယ်ကြားပါတယ်ဟုတ်ကဲ့အားမှာကြတော့လေခုနပြောသူငါရောငါကြတော့ခုနပြောသူတရက်နေကလေးကကျွန်တော်ထင်းထင်းခံတာရတယ်ဒါပေမဲ့သူစီးစီးဖွဲ့တဲ့မှာတောင်ဝင်ရှိပါတယ်တောင်ဝင်ရှိတယ်ဆိုပြီးတော့အဲ့လိုမျိုးသဘောမျိုးနဲ့ယူဆရတယ်မင်းချလိုက်တာပေါ့နော်တောင်ဝင်ရှိတယ်ဆိုပြီးစီးစီးဖွဲ့ရဲ့အဓိကတောင်ဝင်ရှိသူတွေဆိုပြီးတော့အာမင်းချလိုက်တယ်လို့ကျွန်တော်ကြားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဆိုတော့ကျမတို့အခုဖိတ်ခေါ်ထားတဲ့ဒေါက်တာညိုညိုသိန်းကိုလည်းဆက်ပြီးတော့မေးဖို့ရှိပါတယ်ခုနနာအေးဆိုတော့ဟိုအဲဒေါက်တာညိုညိုသိန်းမင်္ဂလာပါရှင်ဟုတ်ကဲ့ဟုတ်ဆိုတော့ဒီဒေါက်ဆန်းစုကြည်ရဲ့ဒီအသက်အရွယ်အားဖြင့်ပေါ့နော်အသက်96နှစ်ရှိပြီဆိုတော့ဟိုအခုလို့အမိန့်တွေချမှတ်ခံရတဲ့အမှုတွေလည်းအများကြီးဆွဲဆိုခံရတဲ့အချိန်မှာသူ့ရဲ့နိုင်ငံရေးအလားအလာနဲ့ပတ်သက်ပြီးတော့လည်းဒါစိတ်ဝင်စားကြောက်ကြဆူကြတာရှိလာတယ်ပေါ့နော်ဆိုတော့ဟိုတနီညိုတင်းရဲ့အမြင်လဲသိပြရစေရှင်ဟိုလေနိုင်ငံရေးသမားတယောက်ကတော့လေဟိုသူ့မှာဟိုနိုင်ငံရေးဩစာရှိနေလို့ရှိရင်ပေါ့နော်သူဘယ်နေရာပဲရှိနေရှိနေဟိုထောင်ထဲပဲနေနေပေါ့နော်ဒီတီပမှာပဲနေနေတီတွင်းမှာပဲနေနေသူ့ရဲ့နိုင်ငံရေးဩစာရှိနေတယ်ဆိုရင်နိုင်ငံရေးသမားတယောက်အဖို့ကလုံလောက်ပြီပေါ့နော်အဲ့တော့အသက်86နှစ်ရှိနေပြီပဲလေပေါ့နော်ဒီဒေါ်ဆန်းစုကြည်ဟာပြည်တွင်းမှာဆိုရင်ပေါ့နော်တကယ်ကိုပဲလူရှိလူခင်များတယ်လူထုထောက်ခံမှုမြင့်တက်တယ်အမြင့်ဆုံးဖြစ်တယ်ပေါ့နော်နိုင်ငံရေးသမားတယောက်ဖြစ်တယ်ပေါ့နော်အဲ့ဒါကိုတော့ဘယ်သူမှငြင်းလို့မရဘူးပေါ့နော်ဒါကြောင့်မလို့ဒီလိုမျိုးဟိုပြစ်ဒဏ်ချမှတ်ခံရခြင်းဟာပေါ့နော်သူ့ရဲ့ဟိုနိုင်ငံရေးဩစာကျဆင်းသွားเสียအကြောင်းမရှိဘူးဟိုနိုင်ငံရေးဩစာပိုးပြီးတော့ဟိုတတ်သွားเสียအကြောင်းပဲရှိတယ်လို့ဒီလိုဟိုမှတ်ယူပါတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဟိုဆိုတော့လေသူကမှတ်ပြောတယ်လို့ပဲ तू ကဟိုသူ့ရဲ့ဒီနိုင်ငံရေးသမားတယောက်ဖြစ်တဲ့အခါကျတော့ဟိုဟိုအခြေခံဥပဒေအရဆိုရင်ပေါ့ဟိုဘယ်လိုပြောမလဲဟိုဥပဒေပြဋ္ဌာန်းချက်တွေအရဆိုလို့ရှိရင်ဟိုနိုင်ငံရေးယာတုတွေနဲ့ပတ်သက်ရင်ဟိုဘယ်လိုပြဋ္ဌာန်းချက်တွေရှိလဲဒီလိုမျိုးအမိန့်တွေချမှတ်ခံရတဲ့ဖြစ်တဲ့အခါကျတော့လေဟိုအဲ့ဒီအကြောင်းလဲဟုတ်တယ်မြန်မာနိုင်ငံရေးအစဉ်လောက်ပြန်ကြည့်လို့ရှိရင်ပေါ့နော်နိုင်ငံရေးသမားတော်တော်များများကပေါ့နော်ဒီဒီမိုကရေစီလှုပ်ရှားမှုတွေမှာပါဝင်တဲ့အတွက်ကြောင့်မလို့ဟိုပြစ်ဒဏ်ချပြင်းမှုအသီးသီးနဲ့ပေါ့နော်ပြင်းမှုအသီးသီးနဲ့ပြစ်ဒဏ်ချချမှတ်ခံရတဲ့အစဉ်လာတွေရှိခဲ့ပြီးသားပေါ့နော်အဲ့တော့အဲ့လိုပြစ်ဒဏ်ချမှတ်ခံရပြီမဲ့လည်းပဲလွတ်တော်အမှတ်ဝင်ရွေးခံရတာတွေရှိတယ်ဝန်ကြီးချုပ်တွေဖြစ်လာတာတွေရှိတယ်ပေါ့နော်ဒါကြောင့်မလို့ဟိုပြစ်ဒဏ်ချမှတ်ခံရရုံနဲ့တော့ပေါ့နော်သူ့ရဲ့နိုင်ငံရေးအလားအလာကွဲပြောက်သွားပြီလို့တော့အန်တီလိုကပြောလို့မရပါဘူးမြန်မာနိုင်ငံမှာနိုင်ငံရေးသမားတိုင်းနိုင်ငံသမားအများစုကပြစ်ဒဏ်ချမှတ်ခြင်းခံရတဲ့နိုင်ငံရေးသမားတွေလည်းအများကြီးရှိခဲ့ပါတယ်ပေါ့နော်။ဒါကြောင့်မလို့ပြစ်ဒဏ်ချမှတ်ခံရခြင်းနဲ့ဟုတ်ကဲ့ဟုတ်။ဆိုတော့အခုဒီနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုတော့အခုဒီ NLD ပါတီရဲ့ဒီထိပ်ပိုင်းကောင်းဆောင်လေးတရားစွဲဆိုခံရမှုတွေအများကြီးရှိတယ်ဒေါက်တာဆန်းစုကြည်ပါဝင်ပေါ့နော်။ဆိုတော့ဟိုပါတီရဲ့အလားအလာနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်မလဲဆိုတဲ့မေးခွန်းထုတ်မှုတွေကလည်းရှိလာပါတယ်အနေနဲ့သိ။ဆိုတော့အဲ့ဒီအပေါ်မှာလည်းသုံးသပ်ပေးပါဦးရှင်။ဟိုပါတီရဲ့လာလာကတော့လေပုံမလင်းပြောရင်ရွေးကောက်ပွဲကော်မရှင်ကလည်းပဲပေါ့နော်အခုဒီအစိုးရတက်ကဟိုဖွဲ့စည်းထားတဲ့ရွေးကောက်ပွဲကော်မရှင်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အာဒီလွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်ဖြစ်တယ်လို့အန်တီကပြောလို့မရဘူးလေနော်ဒါကြောင့်မလို့ပေါ့နော်ဒီနိုင်ဒီမျိုးသားဒီမိုကရေစီဖွဲ့ချုပ်ကနိုင်ငံရေးလာလာဟာတကယ်လို့များရွေးကောက်ပွဲဥပဒေတွေနဲ့ညီဆွမ်းတာတွေရှိလာလို့ရှိရင်တော့ပေါ့နော်ဒီ NLD ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ရောင်းခွင့်အခွင့်အရေးကဆုံးရှုံးဘောင်ဆုံးရှုံးနိုင်မယ်ပေါ့နော်သို့တော်လည်းပဲပေါ့နော်ပြည်သူလူထုကတော့ဟိုဆက်လက်ပြီးတော့ထောက်ခံနေမှာပဲပေါ့နော်ဆိုကြပါစို့ NLD ပါတီအနေနဲ့ရွေးကောက်ပွဲမှာပါဝင်ခွင့်မရရင်တောင်မှ NLD ကထောက်ခံနေပေါ့နော် NLD ကရည်ညွှန်းတဲ့အခြားသောနိုင်ငံရေးပါတီတစ်ခုကဒါအပြတ်အတောင်ပြူတန်းပြူနိုင်တဲ့အခြေအနေမျိုးဒီမြန်မာနိုင်ငံရေးမှာဖြစ်လာမှာပဲလीเนาะဒါကြောင့်မလို့ NLD ပါတီရှိခြင်းမရှိခြင်းနဲ့ပေါ့เนา
ဒီမြန်မာနိုင်ငံရဲ့အလားအလာဟာပေါ့နော်ဟိုအများကြီးတော့ထူးထူးခြားခြားပြောင်းလဲသွားမှာမဟုတ်ပါဘူး NLD ပါတီနဲ့ဆက်သွယ်တဲ့ပေါ့နော်အဲဆက်ဆက်မှုရှိတဲ့အဲတစုံတယောက်သို့မဟုတ်အဖွဲ့တစ်ဖွဲ့ဟာဒါနိုင်ငံရေးမှာအဲဒါပြည်သူလူထုထောက်ခံမှုရလာအောင်မှာပါအန်တီတို့အဲ့လိုပဲတွေးပါဟုတ်ကဲ့ဟုတ်ဆိုတော့အန်ညိုသိန်းကဒီတရားသူဟိုဒီဥပဒေကြီးကကျွမ်းကျင်သူဒီဥလည်းဖြစ်တော့လေဟိုတစ်ခုလောက်ထပ်ပြီးတော့မေးချင်တာအခုတော့ဒီပေါ့နော်ဒီဒေါ်ဆန်းစုကြည်လိုမျိုးဒီနိုင်ငံရေးတိုက်ခါကြီးတယ်နောက်ပြီးတော့လူလူထောက်ခံမှုအမြင့်ဆုံးဖြစ်တဲ့သူကိုတရားဆွဲဆိုခံရတဲ့အချိန်မှာဒီစစ်ဆေးရတဲ့တရားသူကြီးပေါ့နော်သူ့ရဲ့မှာဖိအားတွေဘယ်လိုရှိနိုင်လဲမှာနှစ်ဖက်လုံးရဲ့ဖိအားတွေကိုသူဘယ်လိုခံရနိုင်တဲ့အချိန်နေအဲရှိတယ်လို့မြင်ရလဲရှင့်အမှန်ကတော့လေတရားသူကြီးဆိုတာကလေတရားဆွဲတဲ့သူကဘသူပဲဖြစ်ဖြစ်ဆွဆွဲခံရတဲ့သူကဘသူပဲဖြစ်ဖြစ်ဥပဒေမျက်နှာကိုပဲကြည့်ပြီးတရားစီရင်ရတာပဲလေဒါပေမဲ့မြန်မာနိုင်ငံမှာကတော့အဲ့ဒီအခြေအနေမျိုးဖြစ်မနေဘူးလေနော်မြန်မာဒါထောင်ဆန်းစုကြည်ဆိုလို့ရှိရင်လည်းပဲတကယ်ဩဇာအာဏာရှိတဲ့လူထုချစ်ခင်တဲ့နိုင်ငံရေးသမားဖြစ်နေတော့တရားသူကြီးအနေနဲ့ကဟိုဥပဒေအတိုင်းစီရင်နေဆိုရင်တော့မပေါ့နော်သူ့ကိုတိုက်ရောက်မှုတွေပေါ့နော်ရိုက်ခတ်မှုတွေအများကြီးရှိလာမယ်ဆိုတော့သူလည်းဟိုကြိုတွေးထားမှာပဲလေအဲ့ဒီလိုဒီလိုရိုက်ခတ်မှုတွေရှိတည်တိုင်အောင်ပေါ့နော်သူကတော့ဟိုဥပဒေနဲ့အညီပေါ့နော်တရားမျှတမှုရှိအောင်ဒါစီစဉ်မယ်လို့ဟိုဥပဒေသမားအများစုကတော့ယုံကြည်ကြတယ်ပေါ့နော်သို့တော်လည်းပဲဒီအမှုမှာကပြဿနာကဘာလဲဆိုတဲ့အခါကျတော့တရားရုံးတွေကတရားမျှတမှုကိုစောင့်ရွက်ကြောင်းအများပြည်သူကိုထင်ရှားအောင်ပြသရတယ်လေဒါတရားရုံးတွေတာဝန်ပဲဒါပေမဲ့ဒီအမှုမှာဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေဟာပေါ့နော်ပြင်ပမီဒီယာတွေနဲ့ပြင်ပကပုံကိုယ်တွေနဲ့စကားပြောဆိုခွင့်မရဘူးလို့တားမြစ်ခံထားရတဲ့အတွက်ကြောင့်မလို့ဒီဆွဆွဲခံရသူအနေနဲ့ဒေါအောင်ဆန်းစုကြည်အနေနဲ့ကဘယ်လိုပြောမလဲတရားမျှတမှုအတွက်ကိုသူ့ကိုသူခုခံခြေပခွင့်ကိုအပြည့်အဝရတယ်လို့အန်တီလိုပတ်ယူလို့မရဘူးလေနော်ဘာကြောင့်လဲဆိုတော့ရှေ့နေကအများကို public ကိုစကားပြောလို့မရတဲ့အခါမှာဒီအမှုကဘလို့ဖြစ်နေတယ်ဆိုတာကိုပြည်သူလူထုကဆွေးနွေးပိုင်ခွင့်သုံးသပ်ပိုင်ခွင့်ပိုင်းနေမှာဟိုအနေနဲ့အများကတော့အကန့်အသတ်တွေရှိတယ်လေဒါကြောင့်မလို့ဒီတစ်ချက်ထဲနဲ့တင်ပေါ့နော်ဟိုတရားသူကြီးအနေနဲ့တရားမျှတမှုကိုရရှိဖို့စူးစမ်းတော်လဲပဲသူ့မှာစူးစမ်းခွင့်မရဘူးဆိုတာကိုထင်ထင်ရှားရှားအတီတို့တွေ့ရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအနေနဲ့တင်ကျေးဇူးတင်ပါတယ်ရှင်ဆိုတော့ကုဏနာရေဒါဒေါ်ညိုသိန်းရဲ့အသုံးသက်ချက်တွေမှတ်နားထောင်ကြရတာပေါ့နော်ဆိုတော့ကုဏနာရောဟိုဘာတွေထပ်ပြီးတော့ပြောပြဖို့ရှိသေးလဲဟုတ်ကဲ့ဟုတ်ပါငါဆက်မပြောတာလည်းပြောပါရဲ့ခုနဒေါ်ဆန်းစုကြည်ရဲ့နိုင်ငံရေးနာခတ်ပေါ့နော်ဒီကတော့ဒီနိုင်ငံရေးနာခတ်ဆိုတာဟိုပါတီနိုင်ငံရေးကောင်ဘာပြောလို့အော်ဒါရှိရဲ့ခုနပြောတဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာမှာဒီအာနာပေါ့ဒီအာနာပြန်ပြီးရရှိဖို့ဒါတရှိတည်စေဥပဒေရဆိုရင်လည်းဒါဆက်မပြောလို့ပါပဲလက်ရှိတမလဦးမြင့်ရောတော့ဆန်းစုကြည်ရောအရင်ကထောင်ချင်းကြီးဒီငယ်ရင်းနဲ့ပတ်သက်တယ်နော်ဒီဖြစ်တယ်ဆိုပြီးပဲလို့ဆက်ပြီးတော့ဒီအစ်မတောင်းလေးဆက်ရှင်တယ်ပေါ့နော်ငယ်ရေးတောင်းလေးဆက်ပြီးယူနိုက်ယူနိုက်ကပါတာရှိတယ်လက်ရှိပြဋ္ဌာန်းထားတဲ့ဒီခြေခံဥပဒေပါဝင်တခြားတည်စေဥပဒေတွေအရာလဲထောင်ဒဏ်ကြခံနေစဲချိန်ပေါ့ထောင်ဒဏ်ကြခံနေစေအချိန်ဆိုရင်တော့ရွေးကောက်ပွဲဝင်လို့မရဘူးကျွန်တော်တမရမဖြစ်ဘူးဝင်ကြီးမဖြစ်ဘူးပေါ့နော်အဲလိုမျိုးရှိမဲပေးအဲလိုမျိုးရှိတာပေါ့ထောင်ဒဏ်ကြခံနေစေဆိုတော့ကိပြန်ပြီးတော့လူမြောက်နေရဆိုရင်တော့ဒီကြခဲ့တဲ့ဟာကြီးအတွက်တော့ဒီအဆုံးတရားကန့်သက်ချက်တွေမရှိပါဘူးခင်ဗျဟုတ်ကဲ့အဲလိုရှိရတော့ကျွန်တော်ဟိုဆရာဦးခင်မောင်မြေကိုမိဝင်လေးချိုးကျွန်တော်ဆက်ပြီးလိုက်ပါတော့ဟုတ်ကဲ့ဟုတ်ကဲ့နေပြီးပါအောင်ကုဏနာအခုဒီလိုမျိုးအမင်းချတော့မယ်ဆိုတဲ့ဒီသတင်းတွေထွက်ပေါ်လာတဲ့အချိန်မှာပဲဒီမိကုန်းနေပေါ်လာပါတော့နော်ဆိုအပြင်မှာအခြားကကျွန်တော်တို့ဒီဟိုပါပေါ့မင်းချမှတ်ပြီးခံရတယ်အခြားအမှုတွေလည်းဆက်ရှိနေတယ်ကျွန်တော်အချုပ်သားတွေဆိုရင်တရားရုံးထုတ်တဲ့ခါကျရင်လက်ထိတ်ခတ်တာတွေခြေချင်းတွေခတ်တာတွေအဲ့လိုမျိုးတွေပြုကြပါတယ်ပြုကြတဲ့အတွက်ဒီလိုမျိုးဒေါ်ဆန်းစုကြည်ဆိုတဲ့ကအခုအမှုကိုစက်တမှုထိရင်ဆိုင်ရရဆိုတော့ဒေါ်ဆန်းစုကြည်ကိုလည်းဒီလိုမျိုးအမှုကြီးချပြီးတဲ့အချိန်မှာနောက်ရုံးထုတ်ပြကြတယ်လက်ထိတ်များခတ်လာမလားခြေချင်းများခတ်လာမလားဆိုပြီးတော့ဒါဆိုရင်ဆိုရင်တကယ်မိသားတဲ့မိဘတွေရှိပါတယ်ရှိရောဆရာမောင်ကြီးခင်ဗျာဒီလက်ဆွဲဒီမှာပေါ့နော်ဒီဥပဒေရဒါမျိုးကလောက်ကိုလောက်ရမှာလားမဖြစ်နေဒါမဟုတ်ကျုံးဖြစ်ရှိတာဒါရီကဘာကြောင့်လောက်ကြတာလဲခင်ဗျာလက်ထိတ်ခတ်တာခြေချင်းသူ့ရဲ့မိသားတာဘာလို့ရှိဟုတ်ကဲ့ဒီငါကတော့ကျွန်တော်နှစ်ပိုင်းခွဲပြောရမှာပေါ့ဒီတစ်ပိုင်းကအချင်းထောင်ပိုင်းပေါ့တစ်ပိုင်းကဒီတရားရုံးထုတ်တာကိုကြည့်ကြမယ်ရဲရရှိတဲ့အပိုင်းပေါ့ကျွန်တော်တို့ဒီအကျဉ်းထောင်မှာကြတော့ဒီခြေချင်း
လက်ထိတ်ခါတဲ့အခြေအနေနှစ်မျိုးရှိပါတယ်။ဒါတစ်ချက်ကဒီသက်ဆိုင်ရာအချင်းထောင်ကနေအခြားချင်းထောင်တစ်ခုရှေ့ပြောင်းတဲ့အခါမှာတော့မလွဲမသွေချီချင်းခါမယ်လိုအပ်ခဲ့ရင်လုံညုံရေးရလိုအပ်ခဲ့ရင်လက်ထိတ်လက်ခါမယ်လို့ဒီလိုပြဋ္ဌာန်းထားတဲ့တော်လည်းပဲဒီအချင်းထောင်ကနေယာယီပြင်ပတရားရုံးကိုတရားရင်ဆိုင်မှုရုံးထုတ်ထွက်တဲ့အခါမှာဆိုရင်တော့ဒါအချင်းထောင်ပိုင်းမဟုတ်တော့ဘဲနဲ့ရေဒီရုံးထုတ်တာကိုကြီးကြပ်ဆောင်ရွက်ပေးရတဲ့ရစ်တပ်ဖွဲ့ရဲ့ဒါဆောင်ရွက်ချက်ပိုင်းဖြစ်သွားပါတယ်အဲရစ်တပ်ဖွဲ့မှာကြတော့ရစ်တပ်ဖွဲ့ကနေမှလေးစားလိုက်နာရတဲ့ဒီမြန်မာနိုင်ငံရဲလက်ဆွဲရှိပါတယ်မြန်မာနိုင်ငံရဲလက်ဆွဲမှာဒီကျွန်တော်တို့ချီချင်းလက်ထိတ်ခါတာတွေနဲ့ပတ်သက်ပြီးအတိအကျညွှန်ကြားထားတာတွေရှိပါတယ်ရဲလက်ဆွဲပိုင်း1382မှာပေါ့လေဘယ်အခြေအနေတွေမှာလက်ထိတ်ခတ်စရာမလိုဘူးလဲဆိုတာကိုလေကြည့်ကြည့်ကြကြပြဋ္ဌာန်းပေးထားပါတယ်ဒီကျွန်တော်တို့အမှုတွေမှာအမကံပေးခွင့်ရှိတယ်အဲ့လိုအမကံပေးခွင့်ရှိတဲ့အမှုတွေမှာဆိုရင်သူ့ကိုလက်ထိတ်မခတ်အမကံပေးခွင့်မရှိတဲ့အမှုနဲ့ဆွဲဆိုခြင်းခံရသည့်တိုင်အောင်သူ့ရဲ့ဒီဆွဆဲခံရသူရဲ့ယာဝင်ဂုံတိတ်ခါအလုတ်အကင်ကိုထောက်ထားပြီးတော့သူဟာထွက်ပြေးဖို့သို့မဟုတ်ဒီကျန်းတန်းစွာရဲတပ်ဖွဲ့ကိုပြန်လဲခုခံဖို့အထုတ်မဲ့လက္ခဏာမရှိဘူးဆိုရင်လည်းလက်ထိမခဘူးဆိုတဲ့ပြဋ္ဌာန်းချက်ရှိပါတယ်နောက်တစ်ခါအသက်အရွယ်ရဖြစ်စီမိမသားဖြစ်ခြင်းကိုဖြစ်စီမတန်မဆန်းဖြစ်ခြင်းကိုဖြစ်စီထောက်ထားပြီးတော့လည်းလက်ထိတ်မခတ်ရဘူးဆိုတာကိုလည်းပဲပြဋ္ဌာန်းပေးထားပါတယ်အဲ့တော့ဆိုလိုတာကဒီကျွန်တော်တို့အခုဒီနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ပေါ့ဒေါ်ဆန်းစုကြည်ကိုပြည်တံချက်မှတ်လိုက်တယ်ချက်မှတ်လိုက်တဲ့အခါမှာသူဒီငကိုကဒီအချုပ်သားပေါ့ထိန်းသိမ်းကအချုပ်သားကနေလက်ရှိဒီကနေ့အချိန်ဒီမှာကျသူဒီတပိုင်းကအကျဉ်းသားဖြစ်သွားတယ်တပိုင်းကတော့ဆက်လက်အခုစစ်ဆေးကြားနာရမယ့်အချုပ်သားဖြစ်တယ်ပေါ့အဲ့တော့အကျဉ်းသားဖြစ်တဲ့အတွက်နှောင်ယုံချင်းနေပေါ့အချက်နောက်အမှုတွေအတွက်သူယုံချင်းထွက်တဲ့အခါမှာလက်ထိတ်ခတ်ပြီးထုတ်မလားမထုတ်ဘူးလားဆိုတဲ့ပြဿနာပါအဲ့တော့ခုနကျွန်တော်ပြောခဲ့တဲ့ဒီရက်လက်ဆွဲအပိုက်ပေါ့ဒုတိယရွေးအပိုက်ဒီ1382မှာအတိလင်းပြထန်းထားတာအရာတော့ဒါကွန်ဆန်စုကြည်ဟာနိုင်ငံရေးရလဲဂုံတိတ်ခါကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခါအမျိုးသမီးလည်းဖြစ်တယ်ထွက်ပြေးရန်ကျူးစားနိုင်တဲ့ပုံကူမျိုးလည်းမဟုတ်ဘူးအလားတူပဲဒီရုံးထုတ်ရမှာကြီးကြပ်လိုက်ပါဆိုရင်မဲ့ရဲတပ်ဖွဲ့ကိုလည်းပဲကျန်းတန်းစွာခုခံနိုင်တဲ့ခုခံမဲ့ပုံကူမျိုးလည်းမဟုတ်ဘူးဒီအကြောင်းချက်တွေရပြန်ထောက်ဆကြည့်ရင်မဖြစ်မနေလက်ထိတ်ခတ်ပြီးမှထွက်ရမယ့်အခြေအနေတော့မဟုတ်ပါဘူးကျွန်တော်တို့လက်ထိတ်မခတ်ဘဲနဲ့တရားခွင်ကိုတက်ရောက်ပြီးတော့မှစစ်ဆေးကြားနာနိုင်တဲ့အနေအထားဖြစ်ပါတယ်ဒါမျိုးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှိမှလည်းပဲကြုံခဲ့ဘူးတဲ့အမှုတွေရှိပါတယ်။ The Voice Editor ချုပ်ဆရာဦးကျော်မင်းဆွေကိုကျွန်တော်ရုံးထုတ်တဲ့အခါမှာပထမနှစ်ကြိမ်လုံးကဒီလိုလက်ထိတ်ခတ်ပြီးတော့ရုံးထုတ်ပါတယ်။ဒီကမှာကျွန်တော်ရဲလက်ဆွဲအပိုက်1382ကိုကိုးကားပြီးတော့လက်ထိတ်မခတ်ဘဲနဲ့ဒါတရားခွင်ကိုစစ်ဆေးကြားနာခွင့်ပြုဖို့လျှောက်ထားတဲ့အခါမှာတရားသူကြီးကိုယ်တိုင်ကလည်းဒါကိုခွင့်ပြုပြီးတော့မှနောင်ယုံချင်းနေမှာလက်ထိတ်မပါဘဲနဲ့ဒါတရားရင်ဆိုင်ခဲ့ရတဲ့ဒါဒီလိုမျိုးအတွေ့အကြုံလည်းရှိပါတယ်။ဒါကြောင့်ဟိုဥပဒေအရကတော့လက်ထိတ်ခတ်မှဖြစ်မယ်လို့အတိအလင်းပြဋ္ဌာန်းထားတာမဟုတ်ဘဲနဲ့လက်ထိတ်ခတ်เสียမလို့ပဲနဲ့ဒီလွတ်လွတ်လပ်လပ်စစ်ဆေးကြားနိုင်နေနဲ့ပြဋ္ဌာန်းချက်ဒီပြဋ္ဌာန်းပေးထားတာဖြစ်ပါတယ်။ဒီဘလို့ဆောင်ရွက်ကြမယ်ဆိုတာကတော့ခုနဒီတရားခွင်ကိုကြီးကြပ်တဲ့တရားသူကြီးရဲ့ဒီစင်ညာုံတရားနဲ့ဒီတရားခွင်ကိုထုတ်ယူတဲ့အခါမှာလုံခြုံရေးရလိုက်ပါဆောင်ရွက်ရမယ်မှုခင်မှတ်တမ်းရဲ့အရာရှိပေါ့ CRO ရဲ့အရာရှိများရဲ့ဒါဆောင်ရွက်ချက်ပေါ်မှာပဲမူတည်လိမ့်မယ်လို့ကျွန်တော်တို့ဒီလိုပဲဖြေကြားလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာနောက်ထပ်တစ်ခုဆက်ပေးချင်တာပေါ့နော်အဲဒီခုဒီခုအမိန့်ချလိုက်တဲ့အမှုနှစ်ခုကိုဒါဆရာတို့လည်းဒါစောင့်ကြည့်နေခဲ့ကြလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်အဲ့တော့ဆရာတို့စောင့်ကြည့်ခဲ့တဲ့အနေအထားနဲ့အမှုသွားအမှုပြအခြေအနေတွေနဲ့နောက်ဆုံးအမိန့်ချလိုက်တဲ့ဒီအခြေအနေနဲ့ပေါ့လေအဲဘလို့ထူးခြားမှုတွေတွေ့လဲဆရာတို့မျှော်လင့်တာကလည်းဘာတွေကွာဟမှုတွေပြီးတော့ဥပဒေချောင်းရအဲတွေ့ရှိချက်တွေပေါ့လေဘာတွေတွေ့ပါသေးလဲဆရာကျွန်တော်ဘက်ကအဲဆရာပြောတဲ့ဟာကိုရှင်းရှင်းလင်းလင်းကျွန်တော်မကြားအောင်ဆရာမကျွန်တော်တစ်ချက်ပြောပေးပါလားဆရာမေးတဲ့မေးခွန်းကိုကျွန်တော်ကောင်းကောင်းမကြားချက်သွားတယ်ဟုတ်ချက်ပါဟုတ်ဆိုတော့ဒီဟုတ်ကဲ့ဆရာကြားပါလားရှင်အဲကြားတယ်ခင်ဗျာဟုတ်ကဲ့ဆိုတော့ဆရာဒီအမှုတွေကိုတောက်လျှောက်ပေါ့နော်ဥပဒေသမားလည်းဖြစ်တဲ့အခါကျတော့ဒီအမှုတွေကိုတောက်လျှောက်ကြည့်လာတဲ့အခါမှာဆရာတို့
မျောလင့်ထားတဲ့အဲဒီဒီဆုံးဖြတ်ချက်နဲ့ဒီကနေ့တွေ့ရတဲ့ဆုံးဖြတ်ချက်နဲ့ဟာဟိုတိုက်ညီမှုရှိလားဘလို့တွေကွဲလွဲချက်တွေတွေ့ရလဲဆိုတော့ဒီအပေါ်မှာလည်းသုံးသက်ချက်တွေသိစီမှာလဲဆရာအဲကျွန်တော်တို့ကတော့မူလကတော့ဒါဟိုဥပဒေကြောင်းအမြင်ပေါ့ဥပဒေကြောင်းအမြင်ရဆိုရင်တော့ဒါဟာပြည်ထောင်တရားချမှတ်ခြင်းခံရနိုင်စရာအကြောင်းမရှိဘူးလို့ကျွန်တော်ဒီတိုင်းပဲသုံးသပ်ထားပါတယ်။ဒါကြောင့်လည်းဆိုရင်ဒီတဘာဝပြီးဒီ Andres ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ဆိုတာကဒီတဘာဝဘေးအန္တရာယ်တရက်ကြောက်ရောက်နိုင်မယ်ဆိုတာသိရတဲ့တမင်လို့ရင်တနည်းအားဖြင့်အဲ့ဒီလူစုလူဝေးကိုကိုယ်တိုင်ဖန်တီးတဲ့လူအတွက်ပြတ်ထန်းပေးထားတဲ့ပုံမှန်ဖြစ်ပါတယ်။အခုဒီမှုရင်းဖြစ်စဉ်ပေါ့မြေပြင်ဖြစ်စဉ်ကိုကျွန်တော်တို့လေ့လာတဲ့အခါကျတော့ဒီဒွန်ဆန်းစုကြီးတို့ဒီသမရာကြီးဦးဝင်းမြင့်တို့ကဒီခုနလူစုလူဝေးကြီးကိုပေါ်ပေါက်လာအောင်ဖန်တီးတဲ့အကြောင်းထင်ထင်ရှားရှားကျွန်တော်မတွေ့ရဒီလူစုလူဝေးကြီးတို့အစီအစဉ်နဲ့တို့အိမ်ရှိတွေကနေဖြတ်သွားတယ်အဲ့ဒီအခါမှာဒီကျွန်တော်တို့နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်နဲ့နိုင်ငံတော်သမရာကတို့အိမ်ဝင်းချန်နေရနေမှာကိုဗစ်စီးကန်းနဲ့အညီပေါ့လीတို့တင်လျော်တဲ့အကွာအဝေးကနေသူလက်ပြနှုတ်ဆက်တယ်။ဒါဟာတကယ်ပြောတော့ဒီပုံမှန်အရာပြည်ထောင်ကြခံရတော့အောင်ခင်းနေရှားရှားပေါ်ပေါက်ချင်းမရှိဘူးလို့ကျွန်တော်ဒီတိုင်းမြင်ပါတယ်။နောက်တစ်ခုဒီ95ခခွေးပေါ့ရတ္တကြီးပုံမှန်95ခခွေးအဲ့ဒါကလေပဲဒီဖြစ်စဉ်ပေါ့သူတို့ဆွဲဆိုတဲ့ဖြစ်စဉ်ဒီကျွန်တော်တို့ February 9ရက်နေ့မှာပေါ်ပေါက်တဲ့ဒီ energy ထုတ်ပြန်တဲ့စမစရန်ဒီပေါ်မှာအခြေခံပြီးဆွဲဆိုခံရခြင်းဖြစ်ပါတယ်အဲ့တော့ဖေဖော်ဝါရီ1ရက်နေ့ကတည်းကနိုင်ငံတော်သမရရောဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရောဒေါက်တာမျိုးအောင်ရောအလုံးကဒီထိမ့်သိမ့်ခံထားရတဲ့အခြေအနေမှာဒီစမစရန်ဒီကိုထုတ်ပြန်ဖို့သူတို့မှအဆက်အသွယ်လည်းမရှိဘူးစိတ်အားဖြင့်ဖြစ်စီရုပ်ထုအားဖြင့်ဖြစ်စီအတန်အားဖြင့်ဖြစ်စီဘယ်နည်းနဲ့မှအဆက်အသွယ်ပြတ်တောက်နေတဲ့ကာလမှာဒီဖြစ်စဉ်တွေကြောင့်ဒီထုတ်ပြန်လိုက်တဲ့စာမစာရန်ကြီးကြောင့်ဒီပုံကိုယ်ဒီအပေါ်မှာပြစ်မှုတစုံတရာဆွဲဆိုနိုင်စရာဆွဲဆိုလာခဲ့ရင်လည်းအပြစ်ပေးစရာအကြောင်းမမြင်ဘူးလို့ကျွန်တော်ကယူသားသားပဲဒီတိုင်းပဲမျှော်လင့်ခဲ့တာဖြစ်ပါတယ်။နောက်ဒီရတ္တကြီးဥပဒေမှာအရေးကြီးတဲ့ကင်းလွတ်ချက်ပြဋ္ဌာန်းချက်တစ်ခုရှိပါတယ်။ဒါကတော့ကျွန်တော်တို့ပုံမှန်86ပုံမှန်86မှာကျွန်တော်ဥပဒေအရပြုလုပ်ဖို့တောင်းရှိတဲ့သူကဒါမှမဟုတ်ဒီဥပဒေကိုအယူဆလွဲတာမဟုတ်ပဲနဲ့အကြောင်းချင်းရပေါ်မှာအယူဆလွဲပြီးတော့ဥပဒေအရပြုတ်လုတ်ပိုင်ခွင့်ရှိတယ်လို့သဘောရိုးနဲ့ယုံကြည်ယူဆပြီးလုပ်တဲ့ပြုတ်လုတ်မှုတွေဟာပြစ်မှုမမြောက်ဘူးလို့အတည်ရင်ပြဋ္ဌာန်းထားပါတယ်အဲ့တော့ဒီဖြစ်စဉ်တွေဖြစ်ပွားခဲ့ခြင်းကာလတုန်းကဒွန်ဆန်းစုကြည်ဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တယ်ဦးဝင်းမြင့်ကနိုင်ငံတော်သမ္မတဖြစ်တယ်ဒါဒေါက်တာမျိုးအောင်ကတော့ဒီနေပြည်တော်ဒီမြို့တော်ဝန်ဖြစ်တယ်ပေါ့အဲ့တော့သူတို့ဒီဥပဒေအရပြုလုပ်ပိုင်ခွင့်ရှိတဲ့အခွင့်အာဏာရှိတဲ့သူတွေဖြစ်ပါတယ်ဒီလိုပြုလုပ်ပိုင်ခွင့်ရှိတဲ့သူတွေကဒီကိစ္စတွေနဲ့ပတ်သက်ပြီးတော့နော်ဒီခုနလူစုလူဝေးတွေတွားတယ်သူတို့ပါတီဥက္ကဋ္ဌအနေနဲ့လည်းဖြစ်နေတဲ့အခါမှာဥပဒေအရသူတို့ပြုဖို့တောင်းရှိလို့နော်တောင်းရှိတယ်လို့ရိုးရိုးသားသားသဘောရိုးနဲ့မှတ်ယူလို့ဆောင်ရွက်လိုက်တာဒီရတ္တကြီးပုံမှန်86ရဲ့ကင်းလွတ်ခွင့်အခွင့်အရေးကိုခံစားသင့်တယ်လို့ကျွန်တော်တို့ဒီလိုယူဆတဲ့အတွက်ဒါဒီအမှုတွေမှာတော့ဒါဟာဟိုဆက်စုတရားစွဲအဖွဲ့အစည်းကဆက်စုပြီးတိုင်အောင်တရားခွင်မှာနှစ်ဖက်ပေါ့တော့တရားလိုနဲ့ဆွဆွခံရသူတွေအပြန်အလှန်စစ်ဆေးပြီးရင်တော့ဒီအမှုကနေမှာဒီအမှုနှစ်မှုပေါ့ဒီအမှုနှစ်မှုကနေဒါကင်းကင်းရှင်းရှင်းလွတ်မြောက်နိုင်မယ်လို့ဒါကျွန်တော်ကဒီတိုင်းပဲယုံကြည်ယူဆပြီးမျှော်လင့်ခဲ့တာသို့တော့ဒီကနေ့ဟိုအမိန့်ကြီးချမှတ်လိုက်တဲ့အခါမှာတော့ကျွန်တော်တို့ကိုယ်တိုင်လည်းအားအသင့်ပါတယ်သို့တော်လည်းပဲခုနဒီတရားခွင်ရဲ့အနေထားကလည်းဆရာမတော်ညိုတင်ဆွေးနွေးသွားသလိုပဲကျွန်တော်ဥပဒေမှာအရေးကြီးတဲ့မူရှိပါတယ်အဲ့ဒါဘာလို့ဆိုတော့တရားရုံးတွေကအမှန်ကိုစီရင်ဆုံးဖြတ်ရုံတွေမကဘဲနဲ့အဲ့လိုအမှန်ဆုံးဖြတ်ကြောင်းကိုလည်းပဲအများနိုင်ငံသူနိုင်ငံသားအများကိုအသိပေးရမယ်သိရှိပိုင်ခွင့်ရှိတယ်အခုဒီချမှတ်လိုက်တဲ့တရားရုံးတွေရဲ့တရားခွင်စစ်ဆေးမှုတွေဒီအများပြည်သူသိရှိခွင့်မရှိဘူးအဖက်ဖက်ကပိတ်ပင်ကန့်တတ်တားမြစ်ထားတဲ့ဒီချက်တွေအရာလည်းပဲဒီကနေ့ချမှတ်လိုက်တဲ့အမိန့်ဒီအပေါ်မှာကျွန်တော်တို့အနေနဲ့တော့ဒါဒီဟိုဥပဒေသမားတယောက်အနေနဲ့ကျင်တော့ကျွန်တော်ဒီအပေါ်မှာကြည်ကြည်နက်နက်ကြီးကျွန်တော်တို့လက်ခံနိုင်လောက်တဲ့အနေထားတော့မရှိဘူးလို့ဒီတိုင်းပဲကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့
โอเคสรุปเลยจะเสร็จไปโอ้โอ้เซมานี่อยู่ที่นั่นเลยจะมาเซมานี่จะมาเลยเซมาโอ้เซมาคุณน่ะเบียวว่าเลยเดี๋ยวมาเราปาร์เรปอนะโอ้กูดีดีอยู่มีเดียดูจีดีกว่าโอ้โอ้ท้องสั้นสุดเยี่ยเช่นนี้ดีกว่าปอนะเบียวสูงกว่านี้เนี่ยปัตตาบีเราไปกินไล่แต่หากาเลยดีไม่ช้ามันมุ่งเนี่ยปัตตาบีเราเบียวที่อาคิดได้สุรามีวอนะดูเซมาเบียวว่าปาร์เรสรุปท้องสั้นสุดเยี่ยสายนี่อะไรมุ่งอย่างนี้ไอ้เวชีเดียขาจารอโอ้ดีแก่เวทียาดีดีอยากคุยเนี่ยดีอยากคุยเนี่ยเบียวสูงจะดีสูงนี่จะดีทั้งชาติเนี่ยปัตตาบีเราที่โอ้สุดสวยขนาดดูเยี่ยเช่นนี้ดีกว่าดูเราไปเปลี่ยนท่าละกันเช็ดคู่ลูโอ้เจ้าลูกยามละเสมาดีบอมาเนี่ยต้องจะไปบ้างใช่โอ้ใช่เสร็จไปแล้วโอ้ช้ามือเลยด้วยส่วนบลาบุ้งเลยเนี่ยดูยินดีที่น่าชีบลูเอ็มเลยบ่เนาะดีบอมาเนี่ยส่วนไม่ไปบ้างเสมาโอเคเลยอะไรจะอันที่ดูขนาดเบี้ยนี่ละบ่เนาะสุดสวยขนาดดูดีกว่าอุบลียาคู่กันเชื่อปากคนบ่เนาะคู่กันเชื่อปากคนตัวมาที่ว่าเสียถ้าพูดถึงเชื่อกันอุบลีมาปีท่าเรนงานด่าเรมูลาคนยี่เล็บเชื่อบ่เนาะอะไรคู่กันเชื่อปากคนกูจะยามพี่ว่าย้ายอยู่อเมริกาใช่ไหมคือที่อาศัยในไทยที่อายุเยอะป่าวเช่นที่อายุเยอะในไทยก็ปนน์ที่อเมริกาหมู่พันธุ์ปีไหนเมื่อเช่นนี้ดีอันที่รู้ปะพลุบยมเลยแก่แต่เนี่ยเช่นนี้ลิโนคุณอาการเช่นนี้ดีกว่าอุปยศคนนี้ไปเป็นอาป่าวเองปนน์แต่ยังสุดสุดขนาดตัวเนี่ยเช่นนี้เนี่ยลงละส่วนนี้เช่นนู้นบารุเลยท่าผู้กิจการเนี่ยพัฒนาส่วนนี้เช่นนู้นบารุเลยไม่ยากจ้าบุลีเนาะอ่ะรู้โอ้ถ้าสูงลุ้นเช่นโอ้ในยัดข้าตัวยัดข้าตัวอะไรนะสุดอ่ะไอ้ลูกทามิวเลยมาตัวไหนจ้าบุลีถ้าจะมาลูกบ่เนาะอันที่รู้ในเนี่ยก็ที่มุริมาตมาลาจีโอ้ดอนซันสุจีโอ้เชิงไซนียาเร่ผู้เชิงไซนียาเร่มีท่าหาบ่เนาะที่อาเมียตามุพอทุกบ่ที่อาเมียตามุพิชทุ่งบ่เคยเนี่ยเช่นนี้พี่เดี๋ยวลูกอันนี้ลูกต้องจัดเลยเนาะถ้าจำลูกคนงานตะการก็เลยเช่นนี้รับพี่เดี๋ยวจะมาลูกเนาะผู้บริเวณเชื่อมาลูกได้ยังแทนดูจีรูพี่ตาพี่เดี๋ยวจะมาลูกเนาะแต่ท้องสั้นสุจิโอมาลูกทำอยู่ท้องสั้นสุจิมูโกมาลูกในงานนั้นตำราหมู่โกมาลูกโอ้ทำอยู่ไปเป็นนาฬิกาตาเรศีเรศุราฮะโอ้มาพี่เดี๋ยวมาพี่ได้เด็กกี่สาพี่เดี๋ยวที่อาศัยยันยาโกโอ้ตีสาวสีนายเนี่ยอันนี้เรศีเรศุราเนาะถ้าจำลูกอุบลีชิมามาแดนลูกจะได้ตัวจำลูกอัชชาตัวที่สุดสวยขนาดตุลีชาติยาไทยเด็กคนยี่ดีกูแดนตูนั่งนอนตำลากอไทมิงแอมป์กูชาติเนี่ยเนาะสุดสวยขนาดตุลีชาติกูชายาเมคนยี่ดีกูถ้าที่ที่อาศัยยี่มาป่าวเองพัฒนาเรื่อยลุยอาลงกาถ้าพันธุ์ปีกูลุยเรื่อยอันนี้ลูกมาจากขนาดเลยไต่ตัวมาเลยปะเนาะโอเคว่าดูจะมาเลยใช่แล้วคุณนายโอ้ทุกมารู้แต่ใดเนี่ยส่วนที่ผู้จ้างทำอะไรตัวเนี่ยส่วนนี้อะไรทุกมารู้โอ้รู้ว่าป่ะเนาะมีคนนี่เลยส่งตัวเราไปตัววิสโรคุณนายโอ้สับบีโอมีบีโอทุกมารู้ซีซั่นนี้โอ้ยันน้ำเนี่ยป่ะอะไรก็รู้ไม่งั้นเราได้ไม่งั้นพวกเราสั่งซูจิสับบีโอยินไซน์บูเจนี่แหละมูรีสู้สู้บ้างยินไซน์นี่อะไรมูสับบียินไซน์ฮาบูเจนี่แหละมูรีไอ้เชนี่เลยทุกมารู้เชล่าพี่อภิบาลเช่นโอเคสู้บ้างยินไซน์นี่อะไรเราจันรู้แต่ที่อายุบ่ยาวละสัตว์ปุ๋ยยาวเนาะSetup ma jono kena usoe le ni bilo ngamu bo tu tia yong ma soe le ngamu. Ani ngamu ma soe pertama zong soe le di pukong tuin kong setue yi kudo tabawa bi namu bo no kudo temu cha bi bilo ngamu kawi temu solo ngamu shi le yo agati ngamu shi ya bo no agati ngamu shi ya solo semu jono nao temu ga ro di yang kong ma pite ta Mr. Shao Tane pa le so ya kyu wache kawi no ubre aro setup bo arao ni bilo ngamu shi ta.ตาเตียคุณมาย่องนี่แหละเตียยงย่องนี่แหละหมู่สัตว์ตมุบ่นอกถ้าตีสัตว์ละปิยอดิเตียยงปูปูชื่อแหละหมู่2หมู่ชื่ออ่ะบ่เนาะอากติหมู่ตมุชื่อแล้วพี่ก็ได้ยะปายก็ไปทุบเพียงแก่อ่ะบ่ดิลีเมียนนี่งาแล้วสุดแล้วยะแห่งนี่งา30เลยสุดแล้วเจ้าปัจจันเนี่ยเนาะตมะอุ้มเมียนแล้วป่าแล้วตมะอุ้มเมียนแล้วป่าตปุสัตว์ชื่อแม้นอกตมุก็เราจนยุยกอกปวยแม่ตมะหมู่ฤชื่อแล้วสุดแล้วสวยเจ็บบ่สวยเจ็บบ่สวยเจ็บเนี่ยโอเคไอ้หาชื่อแม้สุดนอกถ้าตานอก2หมู่ถ้าชื่อแม้บ่เนาะไอ้တော့ไอ้အမှုတွေအကုန်လုံးပြန်ပြီးတော့ကျွန်တော်တို့အမြင့်ဆုံးပစ်တန်တွေပေါ့ဒီအမှုတွေရဲ့အမြင့်ဆုံးပစ်တန်တွေကတော့အာဂတိတမှုဆိုရင်15နှစ်ရှိတာပေါ့နော်နိုင်ငံရေးရာထူးဖြစ်တဲ့အတွက်15နှစ်ဖြစ်တဲ့အဲ့တော့တမှုချင်းစီကိုတည်ချားစီတာကြာခံစီမဆိုရင်အဲခုနအာဂတိမှု15မှုပြီးရင်ကျွန်တော်တို့နောက်ထပ်များတဲ့အမှုကတော့ကျွန်တော်အစိုးရလျှို့ဝှက်ချက် app ပေါ့အဲ့ဒါတော့16နှစ်ဆိုတော့ဒီအားလုံးစုစုပေါင်းဒီ17မှုကိုပေါင်းလိုက်ရင်နှစ်ကတော့ခုနပြောသလိုတိကျစီတာကြာခံစီမဲ့အမြင့်ဆုံးပစ်တန်နေတာချမှတ်ခဲ့မှာဆိုရင်နှစ်တရာကျော်သွားမှာပေါ့နော်အဲ့လောက်ထိကိုဆွဲထားတယ်အဲ့လောက်ကြာခံဆွဲထားမှတွေ့နေရတယ်ပေါ့နော်ဟုတ်ကဲ့အဲ့မှာမှအခုဒါ
ဒါနှစ်မှုနှစ်မှုကိုပထမဆုံးချလိုက်လေးနှစ်လေးနှစ်တမှုကိုနှစ်နှစ်စီနဲ့လေးနှစ်ပထမဆုံးချလိုက်တာပေါ့အဲ့မှာကျွန်တော်တို့တွေ့လာတော့ကျွန်တော်တို့ဒီတဘာဝဘေးအမှုဆိုရင်ကျွန်တော်၃နှစ်ချလို့ရတယ်အမြင့်ဆုံး၃နှစ်ကိုဒီမှာနှစ်နှစ်ချခဲ့တာကိုကျွန်တော်တို့တွေ့ရတယ်အခုနောက်ပြောတယ်95ဆိုရင်လည်းကျွန်တော်တို့ဒီ၃နှစ်ဒီဥပဒေသူတို့ပြင်လိုက်တယ်ဥပဒေဒီအာဏာသိမ်းပြီးနောက်ပိုင်းမှာပြင်လိုက်တယ်ဆိုအရဆိုရင်၃နှစ်ချလို့ရတယ်ကျွန်တော်တို့ဟောင်းနဲ့ဆိုရင်ကျွန်တော်နှစ်နှစ်ချလို့ရတယ်ဆိုတော့အခုကတော့နှစ်နှစ်ချလိုက်တယ်ပေါ့အဲ့တော့နောက်ထပ်အနီးကပ်ဆုံးချမဲ့အမှုတွေဆက်ရှိနေပါသေးတယ်အဲ့ဒါကဒီဇင်ဘာဘယ်တော့ဖြစ်မလဲရှင်အဲဒီဇင်ဘာ20လို့တရားရုံးကတော့အကြံဉာဏ်ချိန်ထားပါတယ်ဘောနော်ဉာဏ်ချိန်ထားဆိုတော့ဘာမှုကြီးလဲဆိုတော့ခုနပြောတဲ့နေပြီးတော့ငါးမှုမှာပါတဲ့အဲကျွန်တော်တို့ဒီပထမဆုံးဆွဲတဲ့ပုံကုံတွင်းကုံနဲ့ပထမဆုံးဆွဲခံရတဲ့ပုံကုံတွင်းကုံနော်နဲ့အဲဒီ walkie talkie ဒီဂျာမန်ဟိုမြန်နန်းပုံသားအိမ်မှာနော်အာနာသိန်းနဲ့နေရမြန်နန်းပုံသားအိမ်မှာဒီတွေ့ခဲ့တဲ့ဒီ walkie talkie တွေနောက်ဂျမ်ဘာတွေဆိုတော့ဟာနဲ့နော်အဲ့ဒါကိုလာမယ့်ဒီဇင်ဘာ20မှာအမင်းချမယ်လို့ကျွန်တော်တို့ကြားရပါတယ်ဗောနော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ခုနကတော့ကိုနနအယူခံကိစ္စလည်းပြောသွားတာလေးရှိတယ်เนาะဆိုတော့ဒီနေ့ချခံရတဲ့အမှုတွေနဲ့ပတ်သက်ပြီးအယူခံဝင်ဖို့မဝင်ဖို့ဆိုတာဘယ်လိုမျိုးသဘောထားရှိတယ်လို့အကြံဉာဏ်ကြားထားရတာတွေရောရှိလဲရှင်ဟုတ်ကဲ့အဲ့တော့ဒီတရားရုံးအတိုင်းဝန်ကနေကျွန်တော်ကြားတဲ့ဒီကတော့ဒေါ်ဆန်းစုကြည်နဲ့သူ့ရဲ့ရှင်းဒီတွေကြားထဲမှာပဲရှိမဲ့ကိစ္စဗောနော်အဲ့လိုကိစ္စဖြစ်မဲ့ဒါပေမဲ့ကျွန်တော်တို့ဟိုးအရင်ဒီရှင်းနေတွေနဲ့စကားပြောခွင့်ရတော့ကကျွန်တော်တို့ကြားသိသမျှတော့ဒေါ်ဆန်းစုကြည်ကသူဥပဒေရသူလုံလို့ရတဲ့ကိစ္စတွေမှတ်သမျှသူလုံဖို့ရှင်းနေဖွဲ့ကိုညွှန်ကြားတယ်လို့ကျွန်တော်တို့ဒါရင်တော့သိခဲ့ရတယ်ဆိုတော့ဥပဒေအရလုံပိုင်ခွင့်ရှိတဲ့ကိစ္စတွေမှာဒီအယူခံကိစ္စတွေပါတာပေါ့နော်အယူခံဆက်တက်လို့ရတဲ့အခုကအဲ့တော့ခုနဆရာခင်မောင်မြေပြောသလိုပေါ့လေဒီဟာတွေကိုဒီအပြင်ကလူတွေမြင်သလိုမျိုးဒါအထက်တရားရုံးကတရားသူကြီးကဒီချမလားဗောလေပြန်ပြီးတော့ဒီအောက်ကဒီမြို့နယ်အစင်ကိုပယ်ဖြတ်ပေးမလားဆိုတာတော့ဒီရှင်းနေဖွဲ့အယူခံဆက်တာတင်ခဲ့ရင်ကျွန်တော်ဆက်ကြည့်ရမယ်အချင်းဟုတ်ကဲ့အဲ့အချင်းနေရှိပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီကနေ့ကျမတို့ BBC မြန်မာပိုင်းကနေတင်ဆက်ပေးခဲ့တာကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမ္မတဦးမင်းမြင့်နောက်နေပြည်တော်မြို့တော်ဝင်ဒေါက်တာမျိုးအောင်တို့ချမှတ်ခံရတဲ့အမှုတွေနဲ့ပတ်သက်ပြီးတော့ဒီတရက်ခွင်ရဲ့အကြောင်းနောက်ဖြစ်လာနိုင်တဲ့အလားအလာတွေအခြေအနေတွေဒီအကြောင်းတွေကိုကျမတို့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်